အရေးပြက်ကွင်းပန်းနွမ်းနယ်နေရင်လည်းခေါင်းကိုက်စေနိုင်ပါတယ်အပူချိန်နဲ့စိတ်ဖိစီးမှုတွေကလည်းခေါင်းကိုက်စေနိုင်ပါတယ်ဒါရီအလုံးအတွက်ဆိုရင်ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့အစိမ်းရောင်ပါရာကွက်ခေါင်းကိုက်ခြင်းနဲ့ဖျားနာကိုက်ခြင်းအမျိုးမျိုးကိုလွယ်ကူလျင်မြန်စွာသက်သာပြသပေးပါတယ်ထိုင်းနိုင်ငံမဲဆောင်မြို့မဲတောင်ရဲ့အမှတ်တရကွန်မန်ဒီထိုင်တဲ့မြန်မာလူသမားမိသားစုလေးဟာဒီကနေ့ဒီဇင်ဘာလ16ရက်နေ့မနက်9:00အချိန်ကနေအိမ်တွင်မှအသက်ခံမှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။တိဆုံးသူလေးဦးမှာတော့အသက်45နှစ်အရွယ်ဦးဟာတာအသက်40အရွယ်ရှိဖြစ်တဲ့ဇနီးဖြစ်သူမက်ခင်လာ၄နှစ်သားအရွယ်ကလေးငယ်တဦးနဲ့၄လအရွယ်ကလေးငယ်တဦးတို့ဖြစ်ပြီးရိုက်နှက်ခံထားတဲ့ဒဏ်ရာတွေနဲ့တိဆုံးနေရဖြစ်တယ်လို့သိရပါဗျ။အဲ့ဖြစ်စဉ်နဲ့ပတ်သက်လို့ပတ်ဝန်းကျင်မှာနေထိုင်သူတွေရဲ့တိုင်းကြားချက်အရမဲဆောင်မြို့ရဲစခန်းကတာဝန်ရှိသူတွေကစစ်ဆေးမှုတွေပြုလုပ်ခဲ့ပြီးတေဆုံးသူဦးဟာရာဇနီးဖြစ်သူမက်ခင်လာနဲ့လေးလသားရွယ်ကလေးငယ်တို့မှာနေအိမ်တဲပေါ်မှာတေဆုံးလျက်တွေ့ရှိပြီးတော့လေးနှစ်သားရွယ်ကလေးငယ်ကိုတော့ရေကန်ထဲမှာတေဆုံးလျက်တွေ့ရှိခဲ့ကနေအိမ်နီးနားပတ်ဝန်းကျင်မှာတော့ဝါပိုင်တန်ထုပ်တွေကိုလည်းတွေ့ရှိခဲ့ရလို့သိရပါတယ်။ပတ်ဝန်းကျင်နားမှာနေထိုင်သူတွေကတော့တေဆုံးသူမိသားစုဟာအခင်းဖြစ်တဲ့ညကအခြားမြန်မာမိသားစုနဲ့ရန်ဖြစ်တဲ့အတန်ကိုကြားကြအောင်ရန်ဖြစ်ရင်းနဲ့အုပ်စုဖွဲ့တပ်ဖြတ်ခံရတာဖြစ်တယ်လို့ပြောဆိုနေကြပါတယ်။နေအိမ်တဲပေါ်မှာမြို့သားတအူမြို့သမီးတအူနဲ့လာသားရွယ်ကလေးငယ်တအူတို့ကိုတေဆုံးနေတာကိုမြင်တွေ့ရပြီးတော့လေးနှစ်သားကလေးငယ်တို့တော့တဲအိမ်နားကချောင်းဆက်မှာတေဆုံးနေတဲ့အလောင်းကိုတွေ့ရှိရပါတယ်။ပတ်ဝန်းကျင်နေအိမ်နေလူတွေကပြောတာကတော့မြို့သားတအူနဲ့မင်းညားကရန်ဖြစ်နေတာကြားရပါတယ်လို့ဆိုပါတယ်။ရန်ဖြစ်ရင်းနဲ့ရိုက်နှက်သူတွေကလည်းမြန်မာနိုင်ငံသားတွေပဲလို့ဆိုပါတယ်လို့မဲဆောက်မြို့မှာနေထိုင်ပြီးအခင်းဖြစ်တဲ့နေရာကိုရောက်ရှိနေတယ်ဖိဂျိုးကပြောပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျူးလွန်သူတွေကိုတော့ရဲတပ်ဖွဲ့ကလိုက်လံဖမ်းဆီးနေပေမဲ့ဖမ်းဆီးရမိမှုမရှိသေးတော့ကျူးလွန်သူတွေကိုဖမ်းဆီးရမိရေးနေဆက်စစ်ဆေးဂိတ်တွေမှာပိတ်ဆို့ရှာဖွေမှုတွေလုပ်ဆောင်နေရလို့သိရပါဗျ။